အလုံးမဲမင်္ဂလာပါ Dobby Village Page မှာဒန်လဲချိုးစုပါတယ်ကျွန်တော်နဲ့ရရှယ်တူအောင်ဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေ့ဗာသင်ပေးမှလဲဆိုတော့ကျွန်တော် Adobe Premiere Pro ဆိုတဲ့ Video Editing Software ထဲမှာကျွန်တော်ရဲ့ Movie Clip တင်ပါဦးနော် Orange D Color Effect ကိုဘယ်လိုမျိုးရှားအောင်ပြုတ်လုပ်ရလဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပေးသွားမှာဖြစ်ပါတယ်ဟုတ်ပြီအဲ့ Orange D ဆိုတာဒါ Photo Editing လုပ်ပြီးရဲ့အချို့ကျွန်တော်ဝါသံတူညီကိုမောင်နှမရဲ့အကုန်လုံးသိရင်လည်းသိလင့်မှာပါနော်ဒါကျွန်တော်တို့ photo editing မှာဟုတ်ပြီနော်အခုကျွန်တော်ရှင်းပြမှာကကျွန်တော် Adobe Premiere Pro ဆိုတဲ့ video editing software မှာကျွန်တော်ရဲ့ movie clip တွေမှာ orange effect ကိုဘယ်လိုမျိုးရအောင်ပြုလုပ်ရမလဲဟုတ်ပြီနော် video တွေမှာ okay အဲ့တော့ဟုတ်ပြီကျွန်တော်စလိုက်မှာနော်ကျွန်တော်ဒီနေ့ရှင်းပြဖို့အတွက် orange effect ကိုဘယ်လိုမျိုးရအောင်ပြုလုပ်ရမလဲဆိုပြီးတော့ရှင်းပြဖို့အတွက်ကျွန်တော် movie clip လေးနှစ်ခုကိုရွေးထားရဲဒီ movie clip လေးနှစ်ခုကိုကျွန်တော် timeline sequence နဲ့ drag and drop အနေနဲ့လွယ်လွယ်ကူကူပဲဆွဲချပြီးတော့ဆွဲထည့်လိုက်အဲ့လိုမျိုးကျွန်တော်တို့ဒီ sequence တစ်ခုဒီ movie sorry ကျွန်တော်တို့ movie clip နှစ်ခုပေါ့နော်ဆွဲထည့်အချိန်မှာကျွန်တော်ဒီနေ့ပြုလုပ်မယ် orange tea effect ကိုလွယ်လွယ်ကူကူပဲဒီ movie clip နှစ်ခုလုံးမှာတက်ရောက်နေအောင်လို့ကျွန်တော် adjustment layer တစ်ခုကိုခေါ်တောင်းပြီးတော့ effect အုပ်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ adjustment layer တစ်ခုကိုခေါ်တောင်းလိုက်မယ်ပြီး okay နှိမ့်လိုက်မယ်ပြီးကျွန်တော်တို့ဒီ v2 track ဆိုရဲ့အပေါ်မှာကျွန်တော်ဒီခဏတင်ထားဟုတ်ပြီနော်အဲ့တော့ဒီ adjustment layer ကိုကျွန်တော်တို့ဒီလိုလိုဆွဲဆန့်လို့ရတယ်ကျွန်တော်ကဒီမှာ effect နှစ်ခုလုံးကိုကျွန်တော်တက်ရောက်มาဖြစ်တဲ့အတွက်ကြောင့်မလို့ဒီ ठी ကျွန်တော်ဆွဲထားလိုက်မှာเนาะဒါပေမဲ့ကျွန်တော်ခုဒီလောက်ဒီပဲထားလိုက်မှာเนาะဘာဖြစ်လို့လဲဆိုတော့ကျွန်တော်အရင်ဆုံးဒီ Premiere Pro မှာပေါ့เนาะ Orange Effect ကိုဘယ်လိုမျိုးရအောင်လုပ်ရမယ်ဆိုတာမပြောခင် Orange Effect ဆိုတာဘာလဲဆိုတာကိုအရင်ဆုံးရှင်းပြမှာเนาะ Orange Effect ကဒါ Color Effectတခုပါပေါ့နော် orange ဒီဒါလေမောင်ရောင်ဖြစ်တဲ့တီးဒီလည်းဒါအပြာရောင်နဲ့ဆိုင်းရံပေါ့နော်အဲ့ဂျားထဲမှာရှိတဲ့အရောင်တရောင်မျိုးပေါ့နော်အဲ့တော့ဒီအရောင်နဲ့ effect ဒီကျွန်တော်နောက်ပိုင်းလေးမှာအရန်ခစ်စားလာရဲအဲ့တော့ဒီအရောင်ဒီကျွန်တော်တို့မျက်စိနဲ့မြင်အောင်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ color ဝေးထဲမှာပေါ့နော်ဒီ color complementary color ဆိုတော့ဒီ color harmonics တခုရှိတယ်အဲ့ထဲမှာကျွန်တော်တို့ဒီ complementary ဆိုတဲ့အတိုင်းပဲသူ orange နဲ့တီးအရောင်ဒီဒီလိုမျိုးကျွန်တော် complementary ရဲ့အသေးပဲအရာအဆက်အဟတဲ့တယ်ပေါ့နော်လိုက်ဖတ်တဲ့အရောင်ကလာနှစ်ခုဆိုပြီးတော့ကျွန်တော်တို့ဒါအတိတ်ပဲဖွင့်လို့ရတယ်။ Okay အဲ့တော့ကျွန်တော်ပြောတာမရှင်းသေးဘူးနော်။ဒါလူကြီးမင်းတို့တကယ်ကျွန်တော်ပြဖို့အတွက်ကျွန်တော်ဒီမှာ Adobe Color Wheel ကိုတွားထားရဲ့။အဲ့တော့ဒီမှာဒီကောင်းနေဒီသားကျွန်တော်တို့ဒီ Color Wheel sorry ဒါကျွန်တော်တို့ဒါ Color Harmonics တွေလို့ခေါ်တယ်နော်။ဒီ Color Harmonics တွေမှာကိုမှာဒီ Complementary ဆိုတဲ့ Color Harmonics တွေမှာကျွန်တော်တို့ဒီမှာပေါ့နော်။ Orange နဲ့ D ဆိုတဲ့ Color နှစ်ခုကိုဒီလိုမျိုးကျွန်တော်တို့မြင်ကြောင်းလိုက်ကျွန်တော်တို့မျက်စိထဲမှာကြည့်လို့ကောင်းတဲ့အဆဟတ်တဲ့ light ဖတ်တဲ့ color နှစ်ခုအနေနဲ့ကျွန်တော်တို့ဒီတတ်မှတ်ထားတယ်။အဲ့တော့လူချင်းမင်းတို့တကယ်ချင်းတော့ဒီမှာ creatively thinking နဲ့ပေါ့နော်။ orange ဒီ effect မှမဟုတ်ဘူး။ဒီ color ဝီးရဲ့မှာကျွန်တော်တို့ဒီကြိုက်တဲ့ color ကိုလာရွေးပြီးတော့ Adobe Premiere Pro ထဲမှာကစားလို့ရတယ်။အဲ့တော့ဒါမှမဟုတ်ကျွန်တော်ကကြတော့ဒီမှာ orange နဲ့ D ဆိုရယ် color effect ကိုဘယ်လိုထည့်ရမလဲဆိုပြီးတော့ကျွန်တော်သင်ပြမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အခုလိုမျိုးလေးပဲထားလိုက်မယ်။ဟုတ်ပြီနော်။ဒီအောက်မှာပါတဲ့အရာလေးကကြတော့သူ့ရဲ့ hash code တွေ။ Okay ဒါကကျွန်တော် orange D ဆိုတာဘာလဲ။ကျွန်တော်တို့ color effectနံမျိုးဟုတ်ပြီနော်ဘဲကာလာတော့လိမ္မော်ရောင်နဲ့တီးဆိုတဲ့အရာဟုတ်ပြီအဲ့တော့ဒါပထမတစ်ချက်ဒုတိယတစ်ချက်ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီလိုလေးမှတ်ထားလိုက်လို့လည်းဒီပဲ orange ကိုကျွန်တော်တို့ကကျွန်တော်ရဲ့ movie clip မှာဘယ်နေရာမှာထည့်ရမှာလဲဆိုလို့ရှိရင် highlight နေရာမှာထည့်မယ်တီးဟိုကကြာတော့ကျွန်တော်တို့ဒီ shadow နေရာမှာထည့်မယ်အဲ့တော့တီးရဲ့ဟိုအသေးပဲကကြာတော့ကျွန်တော်တို့ဒီတချို့အသေးပဲဖွင့်တယ်ပေါ့နော် the shade of the blue color ဆိုပြီးတော့အသေးပဲဖွင့်တယ်သူကဒီအပြာရောင်ရဲ့ဒီ shade ဆိုတဲ့ဒီတင်းတို့ shade တို့ရှိရပါတော့ဒီလိုမျိုး shade ဆိုပဲ color effect ထဲနေလေတမျိုးပဲအဲ့တော့ကျွန်တော်တို့ဒီနောက်တစ်မျိုးမှတ်လို့ရတယ်ဒီမှာဘူးတုဒအနေနဲ့ပေါ့နော် orange tea effect ကိုလည်းကျွန်တော်သင်ပေးနေတယ်ကျွန်တော်ရင်တော့သင်ပေးရ photo editing တို့ video editing တို့မှာကျွန်တော်ဒီကို color channel ဟို space 3ခုအကြောင်းကျွန်တော်ရှင်းပြပေးခဲ့ပူရပေါ့နော်ကျွန် RGB red green blue ရဲ့အနီရောင်အစိမ်းရောင်အပြာရောင်ရဲ့ color channel 3ခုအကြောင်းကျွန်တော်ဒီသင်ပေးခဲ့တယ်သူ့ရဲ့ color channel စမ်းကြည့်မဲ့3ခုကကြတော့ CMY ဆိုရဲအခုကျွန်တော်ပြထားတဲ့အတိုင်းပဲ cyan မချန်တာရဲလို့ဟုတ်ပြီနော် red ရဲ့စမ်းကြည့်မဲ့ဒီ cyan green ရဲ့စမ်းကြည့်မဲ့ဒီမချန်တာကျွန်တော်ဒီ blue ကိုရှင်းလိုက်မယ်ဆိုလို့ရှင်းရကြတော့ကျွန်တော်ဒီအဝါရောင်ဟုတ်ပြီနော်ဒီလိုမျိုးကျွန်တော်တို့တွားရဲအဲ့လိုပဲကျွန်တော်ဒီ blue ဒီ cyan လို့ပဲ sorry ကျွန်တော်ဒီ blue ဒီ tea လို့မှတ်ထားလိုက်ပြီးကျွန်တော်တို့ဒီ
orange to matala. Hobino, Dilumujano sending my gala young little of the matala. That orange gene at the bio, Jono, Buddha and Gong Shimbia painting paper. Hobby, original premier bureau, Larono, premier bureau, my general orange chief, Lumutaya, Lensuro, Jono, Lulaliba, Kuchino Piata, and my chessman, the Yako, Tisola, Pinchino di Gala Duck Tema, Gala Layout, Jono, the Lumetric Gala, John Twilight, the Gallo Lumetric Gala. ကျွန်တော်ဒီပန်နယ်မတွေ့ဘူးဆိုလို့ရှင်ကျွန်တော်ဘာလုပ်မလို့ဝင်းဒိုးတွေကိုတွားပြီးကျွန်တော်ဒီမှာလူမက်ထရစ်ကလာကိုကျွန်တော်တွားပေးလိုက်။โอเคအဲ့တော့တကယ်လို့ဒီလိုမျိုးတွားလို့မှာမတွေ့ဘူးဆိုလို့ရှင်ဒီဒါလူကြီးမေကဝင်းဒိုးစောရီကျွန်တော်ဒီ Adobe Premiere Pro CC version မဟုတ်လို့ပေါ့နော်CS5တို့CSS တို့တခုခုဖြစ်နေနိုင်လို့ပေါ့โอเคအဲ့တော့တကယ်လို့ဒီ software နဲ့ပတ်သက်ပြီးမရှိသေးဘူးဆိုလို့ရှင်လည်းကျွန်တော် Hobby, ကျွန်တော်ဒီလိုမျိုးသွားပြီးသွားပြီဆိုလို့ရှင်ကျွန်တော်ပြောခဲ့တဲ့ဒုတိယချက်တွေကကျွန်တော်တို့ဒီ T ဆိုတာကကျွန်တော်တို့ movie clip ရဲ့ share room မှာထည့်မယ်အကြောင်းဟုတ်ပြီနော် orange ကကြတော့ကျွန်တော် movie clip ရဲ့ highlight မှာထည့်မယ်အကြောင်းဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဘဲမှသွားစရာမလိုဒီ color wheel and mesh share ကိုကျွန်တော်လာပေးလိုက်ဟုတ်ပြီနော်အဲ့လိုလာပေးလို့ရှင်ကျွန်တော်ဒီမှာ အဲ့တော့တီးရဲ့ရောင်ကိုကျွန်တော်ဒီချားလေးထဲမှာရှိရဲ့ရောင်လေးโอเคအဲ့တော့ကျွန်တော်ဒီနားလေးကိုသွားလိုက်မယ်ဒီအပေါင်းအိုင်ကွန်လေးကိုပေါ့နော်ဒီအပေါင်းအိုင်ကွန်လေးကိုကျွန်တော်သူ့ saturation ညာကျင်နေဆိုလို့ရှင်အောက်ကိုရှော့လို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်နည်းနည်းလောက်လေးရှော့ထားလိုက်မယ်ပြီးကျွန်တော်ဟိုင်လိုက်မှာအော်ရိန့်ကိုထည့်ရမယ်အဲ့တော့ဟိုင်လိုက်မှာအော်ရိန့်ကိုလိမ္မော်ရောင်ဘယ်လိုထည့်ကျင်နေဆိုလို့ရှင်ကျွန်တော်ဒီနားလေးကိုသွားပေးရမှာပေါ့ဟုတ်ပြီနော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီ complementary color မှာရှိနေတဲ့အကြောင်းကလည်း orange ဆိုတဲ့အကြောင်းဒီရောင်လေးပဲဟုတ်ပြီနော်အဲ့တော့ကျွန်တော်က canvas ပြီးတော့ဒီမှာကျွန်တော် orange ဟုတ်ပြီနော်ကိုထားခြင်းတဲ့ point ကိုထားလို့ရတယ်ကိုယ့်ရဲ့ movie clip ရဲ့ saturation အခြေအနေပေါ်ပဲမူတည်တယ်နောက်တစ်ခုကျွန်တော်ညှိဖို့အတွက်ကျွန်တော်ဒီနေရာမှာအကျန်တစ်ခုပေးချင်တာကျွန်တော် basic correction ဟုတ်ပြီနော်အဲ့တော့လူကြီးမျိုးတို့တကယ်ကျွန်တော် movie clip ကိုကျွန်တော်တွားကြည့်အောင်အဲ့တော့တွားကြည့်အောင်ဆိုတော့တကယ်လို့ကျွန်တော်က adjustment layer မခံခဲ့ဘူးဆိုလို့ရှင်ဟုတ်ပြီနော်โอเคအဲ့တော့ကျွန်တော်ဒီမှာဒီကိုလာလိုက်ဟုတ်ပြီအဲ့တော့ကျွန်တော်ဒုတိယ movie clip ကကျွန်တော် frame size နဲ့ quality မပြေဘူးဖြစ်နေအဲ့တော့scale to frame size ကိုကျွန်တော်ထားလိုက်မယ်အဲ့လို့ထားတဲ့အချိန်မှာတကယ်လို့ကျွန်တော်က adjustment layer မှာမတက်ရောက်ခဲ့ဘူးဆိုလို့ရှင်ဒီမှာကျွန်တော်တက်တက်ထွက်ရွှ
base လို့ရမှာလေဖြစ်နေတယ်ဒါကျွန်တော် adjustment layer တစ်ခုကိုမတက်ရောက်ခဲ့ဟုတ်ပြီနော်အဲ့တော့ကျွန်တော်ကဒီလိုမျိုးကြိုးပြီးတော့တွေးခဲ့တဲ့အတွက်ကြောင့်မလို့ adjustment layer တစ်ခုကိုတက်ရောက်လိုက်မယ်အဲ့တော့ဒီလိုမျိုးကျွန်တော်ရဲ့
orange tea ဖတ်တာအခုလိုထည့်ထားပြီးသားဖြစ်သွားပါလိမ့်မယ်အဲ့တော့နောက်တစ်ခုကျွန်တော်ဒီနေရာမှာဘူဒုရဏနဲ့ပြောချင်တာက orange tea ဖတ်ကနောက်ပိုင်းမှာဘာဖြစ်လို့ခစ်စားလာလဲဆိုလို့ချင်းကျွန်တော်လူတွေရဲ့မျက်စိထဲမှာဟုတ်ပြီနော်ကျွန်တော်ဒီလို orange ဆိုတဲ့ဒီ skin tone အရောင်နဲ့ tea ဆိုတဲ့နောက်ခံ background အရောင်ကိုကျွန်တော်ရဲ့မျက်စိမှာကွဲပြားမြင်ရပြီးတော့ဗောနော်လူတွေရဲ့မျက်စိကိုဒီလိုမျိုးattention ယူတဲ့ color ထဲမှာပါလို့ပါဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီနေရာမှာ knowledge တစ်ခုအနေနဲ့နောက်ထပ်ပြောချင်တာက lyron နဲ့မှာပြီးပြီ lue skin တော့ကျွန်တော်တို့အသားဖြူချင်တယ်ဆိုလို့ရှိရင် orange ဒါမှမဟုတ်ကျွန်တော် yellow ဟုတ်ပြီနော်ဒီသူ့ရဲ့ luminance slider ဘာကိုကစားပြီးတော့တွားပြီးတော့ကစားရတယ်လို့ပဲဟုတ်ပြီနော်ကျွန်တော်တို့ရဲ့ orange tea effect ကလည်းဘာဖြစ်လို့ကျွန်တော်တို့ဒူဒီနောက်ပိုင်းမှာလူချိုင်များလိုက်လဲဆိုလို့ရှိရင်ကျွန်တော်ဒီလိုမျိုးလူရဲ့ skin tone မှာ orange အဖြစ် highlight ဖြစ်တက်ရောက်ပြီးတော့နောက်ကန် background တစ်ခုကိုကျွန်တော်တို့ဒီ tea ဆိုတဲ့အကြောင်းတက်ရောက်ပေးခြင်းအပြင်လူရဲ့မျက်စိကိုကိုယ်ကိုယ်ပြားသိနိုင်စေတဲ့အတွက်နောက်ပိုင်းကျွန်တော်တို့လူကြိုက်များလာခြင်းဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်ဒီကလေးလေး movie clip မှာလည်းကျွန်တော် orange tea effect ကိုအခုလိုမြင်ရမှာဖြစ်ပါတယ်။ဒါမှမဟုတ်ကျွန်တော်ပထမ movie clip မှာပြောခဲ့သလိုပဲကိုယ့်ဘာသာကို adjustment လုပ်မယ်ဆိုလို့ရှိရင်လည်းဒီမှာဒီ color သုံးခုလေးကိုကျွန်တော် adjustment လုပ်လို့ရတယ်။တကယ်လို့မှကိုယ်ကမကြိုက်ဘူး reset ချခြင်းနဲ့ဆိုလို့ရှိရင်လည်းဒီအလယ်မှာကျွန်တော်တို့ဒီ double click နှိပ်ပေးလိုက်ဟုတ်ပြီနော်ဒါဆိုလို့ရှိရင် reset ကြတော့လိမ့်မယ်နောက်ပြီးကျွန်တော် basic correction နဲ့မှာ highlight shadow တွေကိုကစားပြီးတော့လည်း adjustment လုပ်လို့ရတယ်ဆိုတော့ကျွန်တော်ပြောရင်းနဲ့ပဲဒီနေ့ကျွန်တော်တို့ဒီ orange tea effect ကို Adobe Premiere Pro ထဲမှာဘယ်လိုထည့်ပြီးတော့ဘယ်လိုအသုံးပြုရမလဲ orange tea effect ဆိုတာဘာလဲပေါ့နော်ဒီနေ့ကျွန်တော်အကုန်ရှင်းပြပေးခဲ့ပါတယ်အဲ့တော့လူကြီးမျိုးတို့တကယ်ကျွန်တော်နားလဲသဘောပေါက်နိုင်မယ်နဲ့တူရယ်ကျွန်တော်ဘာသာဒူညီကိုဝေးဒီဗီဒီယိုလေးကိုကြည့်နေတတ်တယ်ဘူဒူရရှိတယ်နောက်ထပ် tutorial ဗီဒီယိုတွေလည်းကျွန်တော်ပြောရတဲ့ကိုနားလည်ပြီးတော့ဗောနော်နောက်ထပ် tutorial video တွေလည်းထပ်တင်ခြင်းလဲဆိုလို့ရှိရင်လည်းဒါကျွန်တော် video လေးကို like and share လုပ်ပေးသွားဖို့အတွက်ကျွန်တော်မြစ်တာရက်ခံကြပါရယ်ပြီးရင်နောက်ထပ်တင်ခြင်းတဲ့အကြောင်းအရာရှိသေးရဲ့ဆိုလို့ရှိရင်လည်း comment ထဲမှာမှန်သွားပေးလို့ရပါတယ်တကယ်လို့ကျွန်တော်တင်ပေးရတဲ့အကြောင်းအရာတွေထဲမှာနားမလည်ဘူးမပြေစုံဘူးပြီးလို့ရှိရင်ကျွန်တော်ဒီကိုတည်တဲ့အကြောင်းအရာတစ်ခုခုရှိတယ်ဒီ orange tea နဲ့ပတ်သက်ပြီးရှိတယ်ဆိုလို့ရှိရင်လည်းကျွန်တော် comment ထဲမှာမှန်သွားပေးလို့ရပါတယ်ကျွန်တော်စိတ်မဆိုးပါဘူးအားလုံးကျေးဇူးတင်ပါတယ်အော်ဟုတ်ပြီကျွန်တော်နောက်ထပ်ကျွန်တော် Adobe Village YouTube Channel လေးကိုလည်း subscribe note ယူထားပေးပါအားလုံးပဲနောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ video မှာကျွန်တော်အတူတူထပ်တွေ့ကြအောင်ကိုယ့်ရဲ့ movie clip တွေမှာ orange tea ဘက်ကို apply လုပ်ပြီးတော့ client အများကြီးပိုင်ဆိုင်နိုင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ် good luck see you bye